ဘာမင်းစကန် channel ကိုစောင့်မျှော်အားပေးနားဆင်နေကြတဲ့ချစ်ရတဲ့ပရိသတ်များအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ။ပရိသတ်တွေအတွက်ဒီတစ်ခါမှတင်ဆက်ပေးသောမှာတော့စာရေးသူပုံညခင်ရဲ့အမုန်းဤဆွဲငင်အားဆိုတဲ့စိတ်ဝင်စားပွဲဝတ္ထုဇာလန်လေးရဲ့အပိုင်းနှစ်ကိုတင်ဆက်ပေးသောမှာဖြစ်ပါရယ်။ခံစားနာဆင်အားပေးကြပါဦးခင်ဗျာ။အဲ့ဒီနောက်တော့ကျွေရုပ်ဟာကျောင်းပရိသတ်တွေမှာမင်းမင်းနဲ့အတူလိုက်ပါပြီးတော့တနေ့ကုန်ဆက်ရုံမှနေကတထူနဲ့ပျော်ပျော်ရွှင်ရွှင်ကစားရင်းနဲ့မမေနောက်ကိုမလိုက်ရတဲ့နေ့တွေမှာအိမ်အနီးနားမှာပြေလွန်ကစားရင်းအိမ်နီးချင်းတွေခိုင်းတာကိုလှုပ်ပေးရင်းကျွေရုပ်ရဲ့မထူးဆန်းတဲ့နေရက်တွေကိုဆက်လက်ဖြတ်သန်းနေခဲ့လေတယ်။ဒီနေ့တော့ကျွေရုပ်မှတ်မိနေပြီဖြစ်တဲ့ကာကြီးကကျွေရုပ်တို့အိမ်ရှိမှာရက်လာခဲ့တယ်။မမေဟာကိုယ့်အိမ်နောက်ကြည့်တယ်လို့ပဲထင်မိတဲ့ကာကြီးကိုလှမ်းမြင်လိုက်တာနဲ့လမ်းဖြတ်ကဟဲ့သမီးဟိုကားကြီးကမိမိတို့အိမ်ရှိမှာဘာလို့ရက်သွားလဲမသိဘူးငါတို့လမ်းထဲကိုဒီလိုကားမျိုးမလာဘူးပါအောင်ကျေရုပ်ကညက်မောင်လေးကြုံကြုံနဲ့ကားကိုစိုက်ကြည့်မိစေထင်တဲ့အတိုင်းဦးထွန်းနဲ့ရောမင်းကကားပေါ်ကဆင်းလာပါလေဒါကျေရုပ်တို့အိမ်လားခမဟဲ့ဟဲ့ညနေမယ်ကိုမေးတာဟဲ့အမလီငါသမီးလေးမှာဒီလိုဧည့်သည်မျိုးရှိတယ်လားဟိုကောင်လေးကတမိတငယ်ကျဲလားဝင်ဝင်ပြုတ်ပါခင်ဗျ။အော်ဟုတ်ကဲ့ရှင်ဟုတ်ကဲ့။ဦးထွန်းကရိုးချိုးချိုးပြောပြီးတော့ကျွေရုပ်တို့အိမ်နှင်းလေးတဲကိုခေါင်းကုန်ဝင်လာတယ်။ရောမင်းကတော့သူ့ပုံစံအတိုင်းမြောင်မြောင်ကြွကြွခြေလမ်းတွေနဲ့ဝင်လာတယ်။ကျွေရုပ်ကလည်းကျွေရုပ်ပုံစံအတိုင်းမျိုးလုံးလေးအကြောင်သားနဲ့ကြိတ်နေမိတယ်။မမေကတော့ကြာရွေခတ်နေကလာပါလာပါဒီမှာထိုင်ပါအင်းကကျင်းတော့အားနာလေကွယ်တားလာဒီမှာထားတားတငယ်ချင်းကျွေရုပ်စီကိုလာလဲရလားမဟုတ်ဘူးသူ့အဝဲကျင်းတို့မောင်ရောမင်းအဲ့လိုမပြောရဘူးလေမွေးစားကျင်တယ်လို့ပြောရတယ်မွေးစားကျင်လို့ဒီလိုပါအမကြီးရေဒီကလေးကကျွန်တော်တတိရဲ့သားပါသူ့ပဲသွားသွားကျွန်တော်ပဲကားလိုက်မောင်းပေးပြီးတော့စောင့်ရှောက်ရပါတယ်အမကြီးသမီးကျွေရုပ်နဲ့လုံခဲ့တဲ့တလားလောက်ကလမ်းထိပ်မှာကားတိုင်းမိမလို့ဖြစ်ပြီးစုံမှုပါတယ်လုံခဲ့တဲ့တစ်ပတ်လောက်ကလည်းဆက်ရုံမန်နေဂျာရဲ့အမဒီကလေးဆရာမစီလာရင်းနဲ့အမကြီးသမီးနဲ့ထပ်တွေ့ပါတယ်အဲ့ဒီနေ့ကလေးကဒီကလေးကအမကြီးသမီးကိုအိမ်ခေါ်သွားပြီးသူ့နဲ့ကစားဖို့အဖော်ရအောင်မွေးစားပေးပါလို့ပူဇော်နေရကျွေရုပ်ကိုရှာမပေးမချင်းအမျိုးမျိုးဆန္ဒပြစူပူပောက်ခွဲဝုန်းတိုင်းချင်းတောင်းချမ်းနေရတဲ့သူမိဘများကိုခွင်တောင်းပြီးတော့အမကြီးတို့အိမ်လိပ်စာကိုဆက်ရုံကားတစ်ဆင့်စုံစမ်းပြီးတော့လာခဲ့ရတာပါ။အိုးဆိုလိုခြင်းတဲ့သဘောကမမေကနားမလဲတယ်လို့လေးမေးလိုက်တော့မှဦးထွန်းကအာနာပါနာပုံစံမျိုးနဲ့အမကြီးသမီးကိုဝေးစားခြင်းတဲ့အကြောင်းလာပြောပြတာပါ။ဒီကလေးမိဘများကချမ်းသာကြွားဟကြပါတယ်။အမကြီးသမီးကိုမကြောက်မကြမတောင့်မတထားပေးနိုင်ပါပါ။ကျေရုပ်ရဲ့အမေဟာအံအားသင့်လျက်တိတ်ဆိတ်ငင်းငိုင်သွားပါလေ။ခဏနေမှတပြင်းကြီးတစ်ချက်ကိုခြာရင်းကျေရုပ်ကိုဆွဆွငင်းငင်းလှမ်းကြည့်လိုက်ပါလေ။ကျေရုပ်ကတော့မွေးစားဆိုတဲ့စကားလုံးကိုနားမလဲလှပဲ။မေးမွေးစားရဲဆိုတာဘာလဲ။မွေးစားတယ်ဆိုတာမိမေသမီးကိုသူတို့သမီးလိုသဘောထားပြီးပြုစုစောင့်ရှောက်ပေးဖို့သူတို့အိမ်ကိုခေါ်သွားမယ်လို့ပြောတာသမီးရဲ့။မေးကိုပါခေါ်သွားမှာလား။မေကြီးကလူကြီးဖြစ်နေပြီဆိုတော့လိုက်လို့မရဘူးတမီးရဲ့ဟင်မေကြီးမလိုက်ရင်တမီးလည်းမလိုက်ပါဘူးကျေရုပ်ကခေါင်းသွက်သွက်ခါပြီးပြောပြီးတော့ဂျောမင်းကရှစ်တိုးလာကနင်ငါတို့နဲ့လိုက်နေအိမ်ရှိမှရက်ထားတဲ့ငါကားကြီးကိုလည်းစီးရမယ်ဒီလိုအိမ်ပစ္စည်းလေးနဲ့မနေရတော့ဘူးငါတို့တိုက်ကြီးမှာအပြန်စားနေရမယ်အခုလိုဖြာပေါ်မှာမထိုင်ရတော့ဘူးဆိုဖာပေါ်မှာထိုင်ရမယ်ရေကလေးကြောင်တိုက်တော့စားလို့ရတယ်ဟင်းကောင်းကောင်းနဲ့နေတိုင်းစားရမယ်။ပန်းသီးတွေလည်းစားရမယ်။အဝတ်စားလှလှလေးတွေလည်းဝတ်ရမယ်။ဟိုနင်နင်ဘောလုံးတွေလည်းလိုက်ောက်ပေးရမှာမဟုတ်လား။မလိုက်ချင်ပါဘူး။ဂျေဝဟာရောမင်းကိုမျက်စောင်းထိုးပြီးတော့မမေခါကိုခတ်တင်တင်လှမ်းဖက်ကုတ်တွေထားလိုက်ပါလေ။မမေကတပြင်းထက်ချလိုက်ရင်တွေးတဲ့အတိုင်းပါပဲရှင်။တမီးကကျမကိုသိပ်ချက်တာ။သူကျမနဲ့ခွဲနိုင်မှာမဟုတ်ပါဘူး။ကျမလည်းသူ့ကိုကောင်းစားစေချင်ပါတယ်။ကျမ
人怪看不着他，都给我拆来接嘛。但还没，都人怪骂我嘞，这妈妈接下来不？不冲啊！刚等人家留来人，哎嘞，阿妈一表达了妈妈嘞，真的阿妈一个三男娃嘞，爹妈雷萨家里有他嘛看不着？阿妈一整天的成绩，谁不想干？啥都难办嘞，干嘛会怪？不冲啊！雷萨家里偷 baby， 没在他一个。这种如果困住帮我看不着，一乖，不冲啊！只要我妹妹个弄死你了，小妹啊，只要能拿我哥哥，阿舅妈，阿舅妈，张七舅妈，哎呦，不要多比了，哎，莫干你别生多你嘞，对面那个刘么家庄，书包蒙够你嘞，刚出来多少嘞？只要个没对没打，来地长边多的嘞，得了边多少？妹妹啊，这有个吹发嘎，我可累飘的了，强强的打，没内奸无聊的没，嘿嘿，没呢没内奸呐，这有个妹妹把那发狗两两骗人耶，可悄悄累飘来打木，妹妹啊，这有八个累这个，得阿南比了，直接把拍他来了，妹子，他没挖比，嗯，挖比了他没耶，他没说你还讲你的啥？他们没啥难道路，人家别的了，啥姐姐嘞，最有嘛宝贝，人家别宝贝耶，大叔把路没啥难呀路，嘿，还没讲路，最有个，那看你的车凶啊，不要来打我，最有妹妹个，人家牛家人家多宝贝，最有个咯，妹妹谁没讲些多马瑞宝瑞，没对米呗，可怜贝贝。过在这世上，不要差来差呗。妹妹吃醉了，俺在这里边个，有吧？我啥来路来没呀？有全部俺来看，啥路来没讲？哎呦，很妙手，只有个他们没啥来吧？俺里边呀，啥路讲嘛嘞？他们也，妹妹有那边没的，他们哎里俺们在不？假说俺他们呀，把人啥进来表，他们。从头杀进来，就表你阿片加拉那边，没呀？哪个偷人吃嘴没表表？这看嘛嘞，吃没嘴巴呢？你这看哪个偷人咯？吃嘴巴没得没得耶？这不跟那个他们那个讲啥来咯？到家白天啥都没行，他们白天呢嘛走路，他们讲啥耶？没呀？不从头就吃嘴巴了？一包哪个偷人吃嘴巴不？妹妹个，爹爹姐姐，各地别了嘛，只有不干那呀，他们那很苦，工熬三片来压力的。只有哈，看那的票不咋别了嘞，妹妹不要呗。哪个抽烟哈，别那出来嘞，只有么的。妹妹个，哪工业你哪别了票人，不是弄起三亚路没了对个，票悬崖嘞。一个将得对人咯，小妹个，只有得力压米的。只有这两台干的。嘎吉嘎刚瑞吃多少年呢？小妹妹把他们拿路，来来几样嘞？只有哈，都给照样不买嘞，到底养米你嘞？哎，路呢？只有说嘞，刚买了下，我突然拉嘞，你也对个，不买吃得哪样？只有也不玩嘛？结果中路卡地抓，他们到底养你，让我们你也过，要死哪个嘞？哎，你呢？哪个偷点呢？哎，你呀？妹妹啊，使用俺的，可是做偏喇叭的。妹妹啊，应该要钱，都来这个一个人呢，请个来个吃啊，就要个两百元。大妹，弟呢把你来提了？嗯嗯，对哦，哪个出的你来？大妹耶，嘿，大叔不是弄起啥了嘛不呢？大伯，大妹看那边上，妹妹后边两这个他没在嘛，吃比他端回来没？过把他我们吃不了。弟亲啊，妹妹都拿个当阿子呀，不比你，吃比他会啥来着？妹妹啥了不？嗯，他没来妹妹啥准备？白啥路没个苗你啊？妹妹来他没啥你们的路，这卡嘞为哪个路吧呗？陪瑞也比哪个？后边两腿，他没啥个，底边两腿瘦了，两么走路的，看哪里不上？妹妹可别骗哪个们咯？他没来来看没来？来钱来看。咱们两车干被上下面咯，妹妹呀，刚来吃苦逼，两马姐爷，后边前三个到位呀嘛，
ဟုတ်မမေရကျွေးရုပ်လက်ကလေးတစ်ဖက်ကိုလှမ်းဆွဲပြီးလမ်းထိပ်ဘက်ကိုရှောက်လာခဲ့ကြတယ်မမေလက်ကနှွေးနေတယ်မမေကျွေးရုပ်လက်ကလေးကိုဆုပ်တွဲသွားတိုင်းကျွေးရုပ်စိတ်ထဲမှာတက်ကြွပျော်ရွှင်မိမြဲပဲသမီးဟောဟိုကအုတ်ခုံလေးပေါ်မှာခဏထိုင်ဆောင်တော့မမေခုပဲပြန်လာခဲ့မယ်မမေရကျွေးရုပ်လက်ကလေးကိုလှုပ်ပေးလိုက်တယ်ကျွေးရုပ်ကအုတ်ခုံလေးစီကိုပြေးသွားထမ်းလိုက်ပြီးမမေကိုတက်တာပြလိုက်တယ်မမေလမ်းဖြတ်ကူးသွားတယ်ကားတွေကလမ်းပေါ်မှာအချိန်ပြင်းစွာမောင်းနေနေကြတယ်ကားတွေကွဲကွဲသွားတာမို့မမေထမင်းဆိုင်ဘက်ကိုရှောက်သွားနေတာကိုတေချာမမြင်ရမမေကကျွေးရုပ်ရဲ့မြင်ကွင်းထဲကိုပေါ်လိုက်ကြောက်လိုက်ဖြစ်နေတယ်ခဏနေတော့မှမမေပြန်ရှောက်လာတာကိုလှမ်းမြင်လိုက်ရတယ်မမေလက်ထဲမှာပစံတော်ကြီးဟင်းထည့်ထားတဲ့ကျွတ်ကျွတ်အိတ်အထုပ်ကလေးကိုဆွဲထားတယ်ကျေယုတ်ကဟီဟီစားရတော့မယ်လို့ဝမ်းသာအားရရေရွမိရင်ပါဇက်ထဲမှာတရေတွေပင်စိတ်ညိုလာတယ်မမေကလမ်းဖြတ်ကူးဖို့ကားရှင်းကိုရက်ဆောင်နေတယ်ကျေယုတ်ကထိုင်ကုန်ပေါ်မတ်တပ်ထားရက်ကမမေကိုလက်လန်းပြနေရမှုမမေကအားရပါးရပြုံးရင်ဟင်းတုပ်ကလေးကိုမြောက်ပြလိုက်တယ်ကားရှင်းသွားတယ်မမေလမ်းဖြတ်ကူးလာပါတယ်ကျေယုတ်ကလည်းပျော်ရွှင်စွာကြိုဆောင်နေခဲ့ပါတယ်သူ့ဝမေအချိန်ပြင်းစွာမောင်းနေလာတဲ့ကားတစီကကျွေးရုပ်မြင်ကွင်းထဲကိုဝင်လာပြီးတော့မမေကကျွေးရုပ်ရဲ့မြင်ကွင်းထဲကနေပျောက်သွားတယ်။ကျွေးရုပ်မျောလင်းခဲ့တဲ့မမေရည်တံတွေအစားကားဘရိတ်အုပ်တံတစုံတရာနဲ့တိုက်မိတံတွေကိုသာကြားလိုက်ရတယ်။ကျွေးရုပ်ဟာလမ်းမပေါ်ကိုဖိတ်စင်လွင့်ထွက်သွားတဲ့ဟင်းရည်စားများနဲ့ကျွေးရုပ်ရဲ့လက်သီးစုံလောက်နီးနီးကြီးတဲ့ပစံတော်ကြီးအထုပ်ကိုကြောင်တောင်လေးစိုက်ကြည့်နေမိတယ်ကျေယုံနာမှာလူတန်တွေစုညံလာတယ်လူတွေအများကြီးဝိုင်းအောင်လာတယ်မမေနာမှာကျေယုံဒူးထောက်ထိုင်ပြီးတော့မမေကကျေယုံလက်ကလေးကိုလှမ်းဆွဲဆုပ်ကိုင်ရင်တတမီမမေခေါင်းစွတ်ထဲမှာလိမ့်စာကလေးရှိတယ်အဲ့ဒီဖုန်းနံပါတ်ကိုလမ်းဆက်ပြီးတမီသူနဲ့လိုက်သွားပါတမီမမေနာမနေမမမေကကျေယုတ်ကိုပြုံးကြည့်နေတယ်ကျေယုတ်ကမမေလက်ကိုလှုပ်ရမ်းလိုက်ရင်မမေတမီမမေနာမနေမနော်မမေမမေကကျေယုတ်ကိုကြည့်မယ်မမေတမီမမေနာမနေမတမီဒူလို့စီမတော်အောင်နော်မမေမမေကကြည့်မြဲကျေယုတ်တားဆုပ်ထားမိတဲ့မမေလက်တွေတိတ်မနှွေးတော့ပဲအေးဆက်ဆက်ပြုတ်လာတယ်မမေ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 ရဲ့အကြောကြောနဲ့အော်ခေါ်မိနေတဲ့ကျေယုတ်ရဲ့အတန်ကလေးတီတာမမေနားမှာပြန်လွတ်နေခဲ့တော့တယ်မှန်တဲ့ကခုနှစ်နှစ်အရွယ်ကလေးမလေးဟာတဖြည်းဖြည်းနဲ့ပဲအလွန်လှပတဲ့အပြိုစင်မိန်ကလေးတယောက်ဖြစ်အသွင်ပြောင်းလာလေတယ်။ကျေယုတ်ဟာပြီးပြည့်စုံစွာအလှဆင်ရင်ထားတဲ့ကိုယ်ရုပ်သွင်းကိုဆွေဆွေငယ်ငယ်လေးစိုက်ကြည့်နေမိလေတယ်။ပန်းဖြော့ရောင်ပိုးပြော့ကာဝန်လေးဟာကျေယုတ်ရဲ့ခန္ဓာကိုယ်ပေါ်မှာပြော့ဤတွဲကြနေတယ်။ရင်ပိုင်းပြဲပုံစံမျိုးမို့ပခုံးနဲ့ရင်ညွန့်တဝိုက်မှာရှင်းလင်းနေတယ်။ဘာလက်ဝတ်ရဏာမှဆင်မြန်မထားတာမို့ပိုပြီးတော့ရှင်းလင်းနေသလားမသိပါဘူး။ဖဖလေးထုံထားတဲ့စတုံးလက်လက်လေးသာပြင်ထားတဲ့မျက်နှာပန်းဖြော့ကလေးဆိုးထားတဲ့နှခမ်းကုံကလေးပန်းဖြော့ရောင်လေးတန်းနေတဲ့ပါမမှုကလေးအားလုံးကိုစူပေါင်းကြည့်တဲ့အခါမှာကျေယုတ်ဟာဖြော့တော့တော့လေးလှနေပါတော့တယ်ဒီလိုလှပတင့်တယ်ဆိုတာနေထိုင်နိုင်ဖို့ကျေယုတ်ဘဝကိုသူအတားအောက်ပါစတဲ့ထားခဲ့ရတာ12နှစ်တိုင်ခဲ့ပြီလေကြည်စန်းကွယ်လှလိုက်တဲ့မင်းကလေးမောင်ရောမေကတမီးကိုဘလို့ပုံစံနဲ့လိုက်ဖက်မယ်ဆိုတာသိပုံပဲသူကဒိုးထက်တောင်မှပိုသိသလားထင်းမိတယ်နှခမ်းနဲ့အယောင်ရွေးပေးတာခေါဝန်ဒီဇိုင်းရွေးတာအစားတကယ်ကိုစိတ်ရှည်လက်ရှည်အသေးစိတ်ပဲဒီပွဲမှာသူ့တို့သမီးလောင်းလေးကိုတော်တော်လှနေစေချင်တယ်ထင်တယ်မိကက်ဆရာစကားကြောင့်ကျွေယုတ်ကမဲ့ပြုံးကလေးပြုံးမိတယ်အကြီးနဲ့အေးများကအားကြကြည့်ကလေးတွေနဲ့ရက်ကြည့်နေကြတယ်အတော်ကြီးဒေါ်လုံကလည်း
အခန်းထဲဝင်လာကအမလေးတော်ဆက်ဆက်ရောင်ကိုလှနေပါလားအဲ့ဒါရင်ဖိတ်ပြီးတော့ရေရွတ်လိုက်တယ်ခဏနေတော့ဦးထွန်းကအခန်းဝမှာရက်လာကပြီးပြီလားကျေယုံပြီးပြီဦးထွန်းကနိုင်တစ်ချက်ငုံကြည့်ရင်ပွဲစားဖို့နိုင်ဝက်နေနေလို့သေးတယ်ခဏနေမောင်ရောမင်းပြန်ရောက်လာမှာပါဦးထွန်းပြောပါကျေယုံသူပဲသွားတယ်ဆိုတာဦးထွန်းသိတယ်မဟုတ်လားဦးထွန်းမဖြေပါကျေယုံကဦးထွန်းရှေ့ကိုတလန်းချင်းတိုးသွားလိုက်ရင်ဖြေလေဦးထွန်းဦးထွန်းသိထားတဲ့အတိုင်းဖြေပေးပါသူဘသူနဲ့ပဲသွားတယ်ဆိုတာဦးထွန်းသိလျက်နဲ့ရင်ငုံမနေပါနဲ့သမီးသိရနဲ့ကွယ်ဒါမှပြောပြပါကျေယုံသိထားတာနဲ့ဦးထွန်းသိထားတာနဲ့တူသလားလို့ကျေယုံသိချင်လို့ပါဦးထွန်းကရင်ကိုနှုတ်ပိတ်နေတဲ့အခါမှာကျေယုတ်ကခနှုတ်ခနဲ့တစ်ချက်ကြီးလိုက်မိရင်ဦးထွန်းနှုတ်ကမထွက်ရင်ကျေယုတ်နှုတ်ကပဲထွက်ရတော့မှာပေါ့သူအခုသူ့စီလာတဲ့မိန်ကလေးတစ်ယောက်ကိုပြန်ပို့တယ်အဲ့ဒီမိန်ကလေးဟာသူ့လက်ရှိရီးစားတွေထဲကတယောက်ပဲဦးထွန်းမှသာကျေယုတ်လိုတမီးတစ်ယောက်ရှိခဲ့ရင်ကိုယ်တမီးနဲ့ဆက်ဆက်တဲ့နေ့အထိရီစားပေါင်း 16,000 နဲ့ဇလန်းမပြတ်သေးတဲ့ယောက်ျားမျိုးနဲ့ဦးထွန်းသမီးကိုပေးစားမလားတကယ်ချစ်တယ်ဆိုရင်တော့ပေးစားလိုက်မယ်ဟင်ဦးထွန်းကမဆိုင်မတော့ပြန်ဖြေလိုက်တာမို့ကျေယုတ်ကအံ့အားသင့်ငြိမ်သက်သွားပါတယ်ဦးထွန်းကပြက်ပြက်သားသားဆက်ပြောသည်မှာဦးထွန်းသမီးကိုမောင်ရောမင်းကတကယ်နှစ်နှစ်ကချစ်တယ်ဆိုရင်ပေးစားလိုက်မယ်ယောက်ျားတယောက်မှာကြီးစားတွေအများကြီးရှိနိုင်ပေမဲ့အချစ်ဆိုတာကတော့တခုတည်းရှိချင်ရှိနိုင်တာပဲလေဒါဥထုံဘယ်လိုက်ပြောတာပဲမဟုတ်ဘူးမောင်ရောမဲစိတ်ကိုနားလေလို့ဥထုံဒီလိုပြောနိုင်တာပဲသူ့မှာကငွေကလွဲရင်ကျန်တာတွေတိတ်မှမပြည့်စုံပဲလေလူတွေရဲ့ဂရုဆိုင်မှုကိုလိုချင်လို့လူတွေကိုသူ့မှာရှိတဲ့ငွေတွေပေးပြီးတော့ပေါင်းတယ်သူ့ကိုဂယူဆိုင်တဲ့မိန်းကလေးတွေအပေါ်မှာတားရတယ်ဒါသူမလွန်ပါဘူးကျေယုတ်ဟာရောမင်းဘက်ကသာအစဉ်ရှိခဲ့တဲ့ဥထုံးကိုစိုက်ကြည့်ကနာနာချင်းချင်းပြုံးမိရင်လေဥထုံးတမီးယာဟာရောမင်းကိုမုန်းနေခဲ့ရင်တော့ဥထုံးပေးစားခြင်းနဲ့အလကားပဲလေမိန်းမတစ်ယောက်အကြောက်ဆုံးဟာကိုမုန်းတဲ့ယောက်ျားတစ်ယောက်ကိုလက်ထပ်ရမှာကိုပဲကျေယုတ်ရောမင်းကိုအရန်မုန်းတယ်ဥထုံးတေချာရဲ့လားရှင်ဥထုံးကကျေယုတ်ကိုမကြည့်ပဲပဒင်းပေါက်အပြင်ဘက်ကိုငေးနေရင်မိကုံထုံးလိုက်တာမို့ကျေယုတ်ကကြောင်သွားကဥထုံးဘာပြောတာလဲသမီးမောင်ရောမင်းကိုမုန်းတာတေချာရဲ့လားလို့မေးတာပါကွယ်တိတ်တေချာတာပေါ့အချစ်မှမှတန်ရောစင်ရှိတာမဟုတ်ဘူးအမုန်းမှလည်းတန်ရောစင်ရှိတတ်တယ်သမီးဦးထွန်းကတိုတိတ်စွာတုံ့ပြန်ပြောပြီးကျေယုတ်ရှေ့ကနေထွက်သွားခဲ့တယ်။အမုန်းမှာတန်ရောစင်ရှိတယ်တဲ့။ကျေယုတ်နားမလည်နိုင်ပါ။ကျေယုတ်ဟာငြိမ်သက်စွာရက်တန့်ကြံခဲ့ပြီးမှအေကန်းစီကိုတရွေ့ရွေ့ရှောက်သွားခဲ့မိတယ်။ပြီးနောက်စောစောကထိုင်နေခဲ့တဲ့အေကန်းကျဲကြီးရဲ့အလဲမှာတယောက်ထဲတိတ်ဆိတ်စွာထိုင်ရင်းရောမင်းပြန်လာမဲ့အဝင်လန်းစီကိုလှမ်းမြောင်ငေးစဲမှာရဲ့ရဲတစက်ကသားပြင်ပေါ်ကနေလင်းမြန်စွာလိမ့်ဖြက်စည်းသွားတယ်။မဆန်းတော့ပါ။ဒီအိမ်ရောက်လာကလေးကကျေယုတ်မျက်ရည်ကျခဲ့တာအဆန်းမဟုတ်တော့ပါ။ဟိုတုန်းကတော့အခုလိုအိမ်တွေရရလေးမျက်ရည်ကျခဲ့တာမဟုတ်။တီးအတန်ထွက်လျက်ကလေးပြီပြီအာပါတရာအော်ဟစ်ငိုခဲ့မိတာဖြစ်တယ်။အိမ်ပြန်မယ်။အိမ်ပြန်မယ်။မင်းစီကိုပြန်မယ်။ဟိဟိဟာဟာဟာခိခိရောမင်းတို့အင်ကြီးထဲမှာကျေယုတ်ရဲ့ငိုတန်ရောမင်းရဲ့ရည်တန်တို့ကအမြဲရောထွေးနေခဲ့ပါလေကျေယုတ်ရဲ့ငိုကျွေးတဲ့အတန်ငိုကျွေးတဲ့ဟန်ဟာရောမင်းအတွက်တော့အမြဲရည်စရာဖြစ်ခဲ့ရတယ်ကျေယုတ်ကတပြဲပြဲငိုလေရောမင်းရည်ရလေငိုနေတဲ့ကျေယုတ်ရှေ့မှာစိတ်မျက်နှာပြေငုတ်တုတ်လာထိုင်ကြည့်ရင်တခုခွေကြီးလိုက်တဟီဟီကြီးလိုက်လုံနေတော့တာမို့ကျေယုတ်ပင်လည်း
သူ့ကိုအံ့ဩကာအငိုတိတ်သွားရတဲ့အထိပဲကျွေးရောအငိုတိတ်လို့ရှင်းရင်လေဟိတ်ငိုလေငိုငိုပဇက်ပြဲကြီးနဲ့ရှုပ်မယ်ပြီးငိုလေနှက်တော့တိတ်မထွက်စင်းနဲ့ငါယွန်းတက်တယ်အဲ့လိုလှမ်းပြောတတ်တယ်အဲ့ဒီချိန်ကလေးကသူ့ရည်တန်းကိုကျွေးရောကမုန်းတယ်အမုန်းဆိုတာဘာမှမသိတတ်တဲ့အွယ်ကလေးကကျွေးရောသူ့ကိုမုန်းခဲ့ပါတယ်သူ့အတွက်တော့ကျွေးရောဟာအပြင်းပြေကစားစရာလေးတစ်ခုလိုပဲကျွေးရောသူ့အိမ်ကြီးမှာမနေခြင်းခဲ့ပါသူ့အမေကျွေးရောမှာသွားစရာလည်းမရှိပါကျွေးရောကိုခေါ်ထားနိုင်တဲ့ဆွေမျိုးနီးဆက်အဆက်အသွယ်လည်းမရှိဖေဖေရဲ့မိဘတွေကမေမေနဲ့သဘောမတူတာကြောင့်အမွေဖြတ်ထားခဲ့တယ်လို့မေမေပြောဘူးတာကြောင့်သာကျွေးရောသိခဲ့ရတယ်အခုတော့ဖေဖေကလည်းဆုံးနေပြီမို့ဘယ်ဆွေမျိုးနဲ့မှအဆက်အသွယ်မရှိခဲ့တာပဲမေမေဆုံးတဲ့နေ့ကမေမေမှားခဲ့တဲ့အတိုင်းမမေရဲ့ခေါင်းစော်ထိတ်ကိုနှိုက်ကြည့်တော့ဥထုံးပေးခဲ့တဲ့လိပ်စာကလေးကိုတွေ့ရတယ်။မမေမှားခဲ့တဲ့အကြောင်းအင်းကြီးချင်းတွေကိုပြောပြတော့အင်းကြီးချင်းအတော်ကြီးတယောက်ကဖုံးဆက်ပေးခဲ့တယ်။ချက်ချင်းပဲဥထုံးရောရောမဲမှာရောက်လာခဲ့ပြီးမမေစာပနာအတွက်စီစဉ်တရားရှိရာစီစဉ်ပေးပြီးတော့ကျွေးရုပ်ကိုရောမဲအိမ်ကိုခေါ်ဆောင်သွားခဲ့ကြပါတယ်။ရောမဲတို့ဟာတကယ်တည်းအိမ်ကလည်းလှပါတယ်။ချမ်းကလည်းကြဲဝန်းတယ်။အိမ်ထဲကပစ္စည်းတွေဟာလည်းကျေရုံမမြင်ဘူးတဲ့အဖိုးတန်အကောင်စားတွေကြီးပဲသူ့ပဲမဲ့အင်ကြီးဟာ၆ကတိတ်ဆိတ်လှပါတယ်ရောမင်းဖေဟာတက်ရှိချင်ရှားရှိနေစေတထေးကြီးတူးလို့ကျေရုံကတိထားဘူးပဲမဲ့အဲ့ဒီတထေးကြီးကိုရောမင်းတို့အိမ်မှာတခါမှမတွေ့ဘူးပါကျေရုံဒီအိမ်ကိုရောက်ကလေးကသူ့ဖေကိုမတွေ့ရတာပဲရောမင်းအမေကလည်းရောမင်းနဲ့သာအတူနေရတယ်ဆိုပေမဲ့တိတ်ပြီးတော့အိမ်ကလာတာမဟုတ်ပါရောမင်းရဲ့မိမိကလှတယ်နုတယ်တွက်လဲတွက်တယ်မြူးလဲမြူးတယ်မိဖို့ကြောင့်လည်းကိုဝင်တာမတွေ့ဘူးပဲမိတ် shopping ထွက်ပြီးပစ္စည်းတပုံတစ်ပင်နဲ့ပြန်လာတာတော့အကြခဏတွေ့ရတယ်ဝယ်လာတဲ့ပစ္စည်းတွေထဲမှာမိဖို့ကြောင့်သုံးပစ္စည်းမပါဖနက်အိတ်အဘိုးစားနဲ့မိတ်ကပ်ပစ္စည်းတွေကြီးတာမိဖို့ကြောင့်သုံးပစ္စည်းတွေအဝယ်ထွက်ရသူဟာဒေါ်လုံးရောမင်းတို့အိမ်ရဲ့အိမ်မှုကိစ္စတွေကိုဒေါ်လုံးကလုပ်ပေးတယ်ရောမင်းကိုဥထုံးကစောင့်ရှောက်ပေးရတယ်။ရောမင်းရဲ့မိမေကတော့ပွဲလမ်းသဘင်သွားဖို့ကိစ္စတွေနဲ့သာအမြဲရှုပ်နေတယ်။သဘင်ပုံစံကိုတလားတစ်မျိုးပြောင်းတတ်တယ်။ဒီအိမ်ကလူတွေကိုကျေယုတ်နားမလဲပါ။သူတို့ရဲ့ဆက်ဆံရေးကကျေယုတ်တို့တားမီဆက်ဆံရေးလို့မရှင်းလဲပါ။ကျေယုတ်တို့တားမီကတော့တယောက်ကိုတယောက်သိချစ်ခဲ့ကြတယ်။မိမေကသမီးလေးကိုကျင်နာပြီးသမီးလေးကမိမေကိုအားကိုးတယ်မမေမှာပတ်စံမရှိလာပေမဲ့အုတ်ထင်းသူပိသားစွာကျေယုတ်ကိုအမြဲစောင့်ရှောက်လိုစေရှိတယ်ရောမင်းတို့ကဒီလိုမဟုတ်ရောမင်းကသားတယောက်နဲ့မတူအရှင်သခင်နဲ့တူတယ်ရောမင်းရဲ့မိမေကအမေတယောက်နဲ့မတူမြူးကြွလွတ်လပ်ပြီးဘာတောင်ဝမမရှိတဲ့အပြိုတယောက်နဲ့တူတယ်ဆွေမျိုးမဆက်တဲ့အိမ်တော်ထင်းတော်လုံးကအမေလိုပြုစုရပြီးဥထုံးကအဖေလိုစောင့်ရှောက်ရတယ်ရောမင်းအဖေကတော့ရှိနေတယ်ဆိုတာကိုသာသိရပြီ။ဘယ်စီမှနေမှမသိ။ဘယ်တော့မှလည်းအိမ်ပြန်မလာခဲ့ပါ။ကျေယုတ်ဟာသူတို့ရဲ့အေးဆက်ချောက်ကနေတဲ့အိမ်မှာနေရတာ။မုန်းချက်လုံးလာတိုင်းကျေယုတ်တို့သားမိနင်းနေထွေးနေခဲ့ဘူးတဲ့အင်္ဂလိပ်စီကိုပြန်ကျင်စိတ်နဲ့အုံငုံမိမြဲပဲ။ကျေယုတ်ငိုလို့ရောမင်းကြီးလို့ရှင်ကျေယုတ်ကအိမ်တကားဝစီကိုပြစ်ထွက်ပြီးအိမ်ပြန်ဖို့စူးစမ်းမိတယ်။အဲ့ဒီကရောမင်းကအိမ်တကားစီကိုကျေယုတ်ထက်အရင်ဥအောင်ပြေးထွက်ပြီးတော့တကားတွေကိုပိတ်ထားလိုက်တယ်။ပြီးတော့တကားကိုကြောမီရက်ကနေ့မှာဘသူမှဖြစ်မရှိဘဲနဲ့နေ့ကဘာကိစ္စပြန်ပါလဲ။မေမေရှိတယ်။မေမေရှိတယ်။နေ့မရသေးပြီလေကျေယုတ်ရဲ့။မသေးဘူး။မေမေမသေးဘူး။ရောမင်းကမေမေသေးပြီလို့ပြောတိုင်းသူ့ကိုကျွေးရုပ်မုန်းလာပါတယ်ကျွေးရုပ်ငိုနေစဲမှာညဝအင်းကြီးပပကြီးဝတ်ထားတယ်ရောမင်းရဲ့မိမေကအိမ်ပေါ်ထက်ကနေဆင်းလာကဟဲ့စောစောစီစီနားညလိုက်တာရောမင်းရဲ့ဒီကောင်မလေးရောက်ကလေးကတပူပူတကြီးကြီးနဲ့စိတ်ပြက်စရာကောင်းလိုက်တာနင်ဘာစိတ်ကူးနေများဒီလိုကောင်မလေးကိုခေါ်လာရလဲဟဲ့တားအပြင်းလို့တားနဲ့ဆော့ဖို့ခေါ်လာတာပေါ့တင်းရဲ့ကစားစရာနဲ့ဆော့ပေါ့ဟဲ့လူနဲ့ဆော့တာပိုးပြောစရာကောင်းတာဒီကောင်မလေးကရည်စရာကောင်းတယ်အပြင်းပြေတယ်ခန့်လို့လည်းရတယ်
ဆိတ်ရှုပ်လိုက်တာဟဲ့အေးရလာစမ်းငါသွားစရာရှိလို့ငါ့ကိုလက်သက်ညီလာဆုပ်ပေးရောဟုတ်ကဲ့မမဂျူဒီဘာလာသွားမလို့ဟာအချိန်သိမ့်မရတာနဲ့အိမ်မှာပဲပြင်ရတော့မယ်ဒေါ်လုံးရောဟင်းချက်ပြီလားချက်ပြီမမဘာချက်လဲရောမင်းစားကျင်တယ်ဆိုလို့ချက်သားကြော်ရဲ့ငါးဦးကြော်ရဲ့ဝတ်သားပေါင်းရဲ့လှုပ်ထားတယ်မမအမလေးဟဲ့ဒီကလေးကြိုက်လိုက်မှဖြစ်အစီစိတ်ရွယ်ကြီးပဲအဲ့လာတွေသာနေတိုင်းစားရရင်လေငါဝိတ်ကိုဘလို့မှထိနိုင်မှာမဟုတ်ဘူးငါဖို့ကစုံပလင်းကိုစီနေနေနဲ့ကြော်လိုက်ကျက်သားကိုစီနေနေထက်ပြုတ်ပြီးရှောက်သေးမများညစ်ပြီးတော့ကျက်တော်နေမများနဲ့တုတ်လိုက်ဟုတ်ကဲ့ဒီနေ့ညနေဟိုတယ်မှာရေသွားကူးမလို့ဘော်ဒါလုံးနဲ့ချိန်ထားတယ်ငါပြင်သွားတော့ရေကူးဝတ်စုံရဲ့အုတ်ထုတ်ရဲ့ရှာပေးထောင်ကြလားဟုတ်ကဲ့ဟဲ့ဟိုကလေးမလေးခဏခဏတပြက်ပြက်ငိုမနေနဲ့ကြားရည်လည်းနားညိတယ်နေလည်းမောတယ်တိတ်တော့ဟဲ့အေးကြီးဒေါ်လုံးကိုလှမ်းပြောလိုက်အောင်ကောင်မလေးအငိုတိတ်သွားအောင်ရှိတဲ့မုံတွေခြကျွေးလိုက်လို့ဟုတ်ကဲ့မမရောမင်းရဲ့မိမိကသူပြောချင်တာဒရဇက်ပြောပြီးတော့အိမ်ပေါ်တက်ကိုပြန်တက်သွားတယ်အေးကြီးကလည်းဒေါ်လုံးကိုမှားစရာရှိတာသွားမှာပြီးတော့အပေါ်တက်ကိုတက်သွားလိုက်တယ်ရောမင်းရဲ့မိမိဟာသူ့ဘာသာအလာပါမတ်တာအိမ်မကတ်တာဘယ်ရမဆိုတိတ်လေးနဲ့မထားတာတွေရှိပါမယ်ကျွေရုပ်ပေါ်သဘောဆိုးဆိုးထားကနှိမ့်ဆက်ကလူတူးချင်သူမျိုးတော့မဟုတ်ကျွေရုပ်ပေါ်ဆိုးလဲမဆိုးကောင်းလဲမကောင်းခေါင်းမာပြီးထင်ရဆိုင်တတ်တဲ့သူ့သားရဲ့ပူဇော်မှုကိုမတက်သား၍ခွင့်ပြုလက်ခံထားရတဲ့သဘောသာပဲကျွေရုပ်ဆူဆူညံ့ညံ့အောင်ငိုလို့ရှိရင်စိတ်ရှုပ်တယ်လို့ငောင်းကန်းတတ်ပေမယ်ကျွေရုပ်ကိုအစဉ်သဖြင့်မျက်လုံးတောက်ထောက်ကြည့်ချိုးနေနေဖို့အထီတော့သူ့မှာအချိန်မရှိပါသူ့အလှပရေးရနဲ့သူသူ့ပွဲလန်းတပင်နဲ့သူအလောက်ရှုံနေတဲ့သူမို့သူ့သဘောမှာသူနားအင်းပြီးရောဆိုတဲ့သဘောအငိုတိတ်ဖို့ဆိုရှိသည်မျှမုံအကုန်ခြာကျွေးလဲနှမျောတွန့်တို့တဲ့သူမဟုတ်ပါကျွေးရုပ်အတွက်တော့ရောမင်းရဲ့မမေဒေါ်မေတီဟာအံ့ဩစရာကောင်းတဲ့အမေတယောက်ပဲဒေါ်မေတီဟာမမေလိုမဟုတ်မမေကကျွေးရုပ်ကိုနှေးထွေယူရတယ်လို့ရောမင်းကိုရွေးထွေယူရခြင်းလည်းမရှိသူကိစ္စနဲ့သူသာအာယုံများနေတတ်သူမျိုးဖုံပြောလိုက်ပြီဆိုလဲအကြိုက်သူသားတနေကုန်ဂိမ်းထိုင်ဆော့နေလဲဟန်တားဖို့တတိမရစာချက်ပါလို့လဲတခုံးမပြောသူပဲကျွေရုပ်ဟာတဟီဟီနဲ့ငိုနေရင်းကဒေါ်မေတီကိုကြောက်ပြီးအတန်တိတ်သွားကတအီအီနဲ့ဆက်ဆိုင်နေရင်မအေးကြီးလာချပေးသွားတဲ့မုံဘူးတဲကမုံတွေကိုလက်တဆုပ်စာနှိုက်ပြီးပလုတ်ပလောင်စားပြီးတော့ရောမင်းကကြီးပြန်လေအငဲမဇာတိပြလာပြီကျေယုတ်ကသူ့ကိုဂယုမဆိုင်ပဲမုံတွေကိုသာနှိုက်နှိုက်စားနေလိုက်တယ်ခဏနေတော့ဒေါ်မေတီကအိမ်ပေါ်တက်ကနေကြွကြော်လေးဆင်းလာတယ်အလှပြင်ထားပုံကရုပ်ရှင်မင်းသမီးလောက်နီးနီးရေမွေးနှံ့တွေလည်းကျန်လိုက်နေပါတယ်ဒါရင်မမီပြန်သွားလိုက်အောင်မယ်စားကြတာရှိရင်ဒေါ်လုံးကိုပြောသွားကြတာရှိရင်ဥထုံးနဲ့သွားဟုတ်ပြီလားဒေါ်မေတီကရောမင်းကိုလှမ်းပြောမှကြားရင်းနဲ့ကောင်မလေးရှေ့မှာခြေကိုဆန့်ထုတ်ပေးလိုက်တယ်။ကောင်မလေးကဒေါ်မေတီရဲ့ခြေမှာဆောင်းကြောင်ထိုင်ချကကြိုတိုင်တောက်ဖနက်ကိုအသေးချပတ်ချီဆေးပေးလိုက်ပါတယ်။ဒေါ်မေတီထွက်သွားတော့ရောမင်းကမှုန်ကုတ်ကုတ်မျက်နှာထားနဲ့လှမ်းကြည့်ကြံခဲ့တယ်။ကျေယုတ်ကရောမင်းကိုကျေယုတ်အနားမှာရှိမနေစေချင်တာမို့ပလုတ်ပလောင်စားနေရင်ကဟဲ့နေမင်းလိုက်သွားပါလားမလိုက်ပါဘူးငါဆိုအမြဲလိုက်တဲ့တိလားမမေလက်ကိုဆွဲပြီးတော့ရှောက်လဲရတာရမ်းပြော်စရာကောင်းတာနင်တို့ကပတ်စံရှိတော့နင်လိုချင်တာလက်ညှိုးထွက်ရင်နေမြဝယ်ပေးမှာပေါ့မမေနဲ့မသွားပဲဥထုံးနဲ့သွားလဲငါလိုချင်တာဝယ်လို့ရနေရပဲညနေကြမှာဥထုံးကိုခေါ်ပြီးတော့ဈေးသွားဝင်မယ်ကဲအခုတော့ငါဒါစားကျင်တယ်ခွာပေးရောမင်းကသူ့ပေါင်းပြီးအိတ်ထဲကနေကြာစီကိုဆွဲထုတ်ကကျေယုတ်စီကိုပြစ်ပေးလိုက်တာမို့ကျေယုတ်မှာကိုမျက်နှာကိုမထိအောင်ဂမန်ကန်ဖမ်းယူလိုက်ရပါတယ်တထုံလုံးခွာပေးရမှာလားဟုတ်တယ်ခွာပေးငါနေကြစည်းကြိုက်တယ်နင်းကြရင်နင့်မသာခွာစားပါလားငါမခွာခြင်းလို့နင့်ခွာခိုင်းတာဘောငတုံးမရဲ့ငါမခွာခြင်းဘူးမခွာရင်နင့်ကိုလူရှိမှကြောင်ချီးယုတ်လို့အတန်ကြိမ်းနဲ့ခေါ်မယ်ကျေယုတ်ဟာရောမင်းကိုကြောက်ကြောက်နဲ့နေကြစည်းတွေထိုင်ခွာပေးရသည်မှာလက်သက်ထက်ကလေးတွေတောင်မှနာလာရတဲ့အထိပင်သူကတော့
ကျွေရုပ်ခွာပြီးသားများကိုလက်ဖြန့်ခံကအစင်သင့်ကလေးစားလိုက်တယ်။သူ့လိုရဲ့ဟာဘလောက်မုန်းဖို့ကောင်းပါသလဲ။ထိုများမကသည်သူ့ရဲ့တင်းနစ်ကွင်းကိုတင်းနစ်ကစားဖို့သွားရင်လေကျွေရုပ်မှာသူ့ရကတ်ကိုထမ်းကသူ့နောက်ကိုလိုက်ရတယ်။သူတယောက်တည်းတင်းနစ်ရချင်းနေလို့ရှိရင်ကျွေရုပ်ကဘောလုံးကောက်ပေးရတယ်။သူကဘယ်သွားသွားကျွေရုပ်ကိုခေါ်တယ်။အဖော်ဖြစ်ခေါ်တာတော့မဟုတ်။လက်တို့လက်တောင်းခိုင်းစေဖို့ခေါ်တာဖြစ်တယ်။ကဲဈေးဝယ်ထွက်မယ်။ဦးထွန်းရင်ဈေးဝယ်ထွက်မယ်။ကားအသင့်ပြင်ပါ။တရုတ်သွားအဝတ်စားလဲ။ငါနဲ့လိုက်ခဲ့။အဝတ်စားကိုတက်တက်ရဲရဲလှလှပမဝုတ်ခဲ့။ခေါင်းဝုတ်တေချာပြီးခဲ့။ငါနဲ့တူပါလာတဲ့လူကကြောင်ချီဟုတ်ဖြစ်နေ။ငါပဲရှက်ရတယ်။တင်းမင်းကအမိန်ပေးလိုက်တဲ့အခါမှာတရုတ်ကအဝတ်စားသွားလဲပြီးသူနဲ့အတူလိုက်လာခဲ့ရတယ်။သူကတရုတ်ဝတ်စားလာတာကိုခြေဆုံးခေါင်းဆုံးကြည့်ပြီးသူစိတ်တိုင်းကြဖြစ်မှကားပေါ်တက်ခိုင်းတယ်။သူစိတ်တိုင်းမကြရင်အိမ်ထဲကိုပြန်ဝင်ပြီးအဝတ်စားပြန်လဲရပါတယ်။ shopping center တစ်ခုကိုရောက်တဲ့အခါမှာကျေရုံမှာအဆောင်ကြီးကြီးတဲကိုမျိုးလုံးပြူကလေးနဲ့တောင်ချီမြောက်ချီထူးဆန်းထွေလာဖြစ်လို့မဆုံးပြီ။သူကတော့ကျေရုံလက်ထဲကိုချင်းတစ်ခုထိုးထည့်ပေးကကျော့ကင်တာအဲ့လိုပြောပြီးတော့သူစားကြံသမျှချောကလက်တကြားလုံးပေါင်မုံကိုင်မုံအာလူကျော်ပန်တီလေမော်သီးတွေကိုချင်းထဲကိုတစ်ပစ်ထည့်သွားတယ်။ကျေရုံမှာဆွဲခြင်းဆွဲရည်တော်လည်းကောင်းတွန်းလဲတွန်းရွေ့တော်လည်းကောင်းသူ့နောက်ကနေလိုက်နေရတယ်။ဦးထွန်းကမောင်ရောမင်းပစ္စည်းတွေဦးထွန်းလိုက်ခိုင်းပေးမယ်။အဲ့လိုပြောလဲသူကလက်မခံ။နေပါစေဦးထွန်းသူ့ဘာသာခိုင်းပါစေ။အဲ့လိုပြောပြီးတော့ကျေရုံကိုတမင်ပညာပြအနိုင်ကျင့်တတ်ပါတယ်။သူပစ်ထည့်တဲ့ပစ္စည်းတွေထဲမှာဖရဲဒီပဲနိုပလင်စားတဲ့လေးလံတဲ့ပစ္စည်းတွေပါလို့ရှင်ကျေရုံမှာအီအဲညီးတွားရင်းနဲ့ခါလေးတစ်ချမ်းစောင်းဂိုင်ဆွဲတဲမှလာရတယ်ကျေရုံရဲ့အဲ့ဒီပုံစံကိုသူကြည့်ရှုရီမောလို့အားရတော့မှကျေရုံလက်ထဲကအထုပ်ပိုးတွေကိုဥထုံးကိုယူခိုင်းတတ်တယ်သူအဝတ်အစားအသုံးဆောင်တွေဝယ်လို့ရှင်လဲကျေရုံပါရတယ်အင်ဂျီပေါင်းပြီးဖနက်အုပ်ထုပ်စားတဲ့ပစ္စည်းတွေထည့်ပေးလိုက်တဲ့စက်ခူလက်ဆွဲအိတ်တတိတရွဲကြီးကိုကင်ပြီးတော့သူ့နောက်ကနေတကောက်ကောက်လိုက်ပေးရတယ်။ကြောင်ဖွင့်ချင်းရောက်လာတော့သူကသူ့အိမ်ကိုပူဇော်လိုက်ပြန်သည်ပါ။တားနဲ့သူနဲ့အတန်းတူတူပဲမှာမီတားတက်တဲ့အကြောင်းမှာသူ့ပြောင်းထားပေးပါ။ဒေါ်မေတီကမျက်လုံးပြူလိုက်။ဟဲ့ဖြစ်ပါမလား။ဘင်းတက်တဲ့အကြောင်းကဈေးစကားကြီးတဲ့နဲ့ပြီးတော့ပတ်စံရှိသားသမီးတွေပဲတက်တဲ့အကြောင်းသူ့ကိုလည်းတားလို့မွေးစားထားတာပဲ။သူလည်းပတ်စံရှိသားသမီးဖြစ်သွားပြီပဲမသိဘူးဟဲ့သဘောပဲနေဖေသွားပြောဦးထွန်းရေသူ့ဖေသဘောကရောဘလို့ရှိတယ်လဲဆရာကတော့ဒီလိုကိစ္စအသေးမွားတွေကိုလိုက်စဉ်းစားနေဖို့အချိန်မရှိပါဘူးမောင်ရောမင်းသဘောအတိုင်းလုံပေးလိုက်လို့ပဲပြောမှာပါကျွန်တော်ပဲကြောင်းလိုက်ပြီးတော့အပ်ပေးလိုက်ပါမယ်ပြီးတာပဲအဲ့လိုနဲ့ကျွေယုံသူ့ကြောင်းကိုပြောင်းရွှေ့လာရပါတယ်ကြောင်းစားတဲ့နေ့မှာတော့သူရွေချက်ကိုကျေရုပ်သိခဲ့ရတယ်။ကျော့ငါအိပ်ပါယူလာခဲ့။ရောမင်းကသူ့ကြောပွဲအိတ်လေးကိုကျေရုပ်လက်ထဲကိုထိုးထည့်ပြီးရှေ့ကနေရင်ကော့ထွက်သွားတယ်။အဲ့ဒီနေရာဆကကျေရုပ်ဟာသူ့ရဲ့လွယ်တဲ့သမားမုံထဲတဲ့ချင်းနဲ့ထမင်းဘူးကင်ပြီးလိုက်ပါရသူ။မိုးရွာရင်ထီးဆောင်ပေးရသူ။တင်စားပြီးပြောရရင်သူ့ရဲ့တက်တော်ဆောင်ကိုရံတော်ပမာပဲ။ကြောင်းသွားပြီဆိုကျေရုပ်ရဲ့အိတ်ကိုလွှဲသူ့လွယ်အိတ်ကိုတစ်ဖက်ကဆွဲတစ်ဖက်ကပလတ်စတစ်ချင်းကိုကင်ကလိုက်ရတယ်။သူမို့လို့ယောက်ျားလေးဖြစ်ပြီးနေစိမ့်လိုက်တာကိုလည်းကျေရုပ်မှာအံ့ဩလို့မဆုံး။နေခင်ထမင်းစားခြင်းရောက်ရင်သူကရေဆိုရင်ငဲ့ပေးရ။မုံဆိုမုံထုတ်ဖောက်ပေးရ။လက်တဝတ်ဆိုလက်တဝတ်ကိုသူ့လက်ထဲထည့်ပေးရ။ကျေရုပ်မှာသူ့အမေကြီးပေါ်မှာပြုစုကျွေးမွေးရသေးတယ်။ညနေကြောင်ဆင်ပြီးချိန်မှာသူကတစခန်းထပြန်ဒီမှာကဲလုပ်ငန်းလေးစလိုက်ကြရအောင်အဲ့လိုညစ်ကြကြပြောပြီးပန်းဒီတစ်လုံးကိုကျွေရုပ်ထံကိုပြစ်ပေးလိုက်ခြင်းမှာကျွေရုပ်ကအဲ့ဒီပန်းဒီကိုအမိဖမ်းယူပြီးလက်ဆန့်တန်းကလက်ဖွားပေါ်တင်ထားပေးရတယ်သူကတင်းနစ်ဘောလုံးနဲ့လှမ်းပြစ်တယ်အခါ20လောက်ပြစ်မှပန်းဒီကိုတခါထိတယ်သူ့ဘောလုံးကကျွေရုပ်လက်ကိုလာထိလိုက်ညနာနားမှာဝဲသွားလိုက်တကြိမ်မှာတော့သူ့အာကုံ
ကျဉ်လွတ်လိုက်တဲ့ဘောလုံးကကြေယုံမျက်နှာကိုထိမှန်သွားလိမ့်မယ်။အေးမုန်းတယ်။နေ့ကမုန်းတယ်။မုန်းတယ်။ကျေယုံဟာကိုယ့်နှဖူးကိုလက်ဝါးနဲ့ဖိအုပ်ပုတ်လိုက်ရင်နနာကြီးကြီးအော်ဟစ်ငိုကြွေးခဲ့မိလေတယ်။မုန်းတယ်။မုန်းတယ်။နေ့ကတိတ်မုန်းတာပဲသိလား။ဆက်ရှင်နဲ့တမီးကလေးကျေယုံဟာငယ်တုန်းကလိုနှုတ်ကနေထုတ်ဖို့မပြောရဲမငိုရဲတော့ပါမယ်လေစိတ်ထဲမှာကြိတ်ပြီးတော့ပြောရင်ရောမေနောက်ကနေအထုတ်ဆွဲပြီးလိုက်ပါနေခဲ့ရပါတယ်သူကရှေ့ကကြွတ်ကြွတ်ကျေယုတ်ကနောက်ကသူ့အထုတ်ဆွဲသူမမရှက်တာအခုတော့ကျေယုတ်ဟာအရင်လိုပုံမျိုးမဟုတ်တော့မမေပြောဘူးသလိုပဲကျေယုတ်ကလေးလိုရှင်းသက်လှပနေခဲ့ပြီရောမေဝယ်ပေးတဲ့အဝတ်အစားများကလည်းတံပိုးကြီးတွေကြီးတာပဲကျေယုတ်ရဲ့ဇက်မြက်ကိုမသိသူများကကျေယုတ်ဟာခြေမွေးမိမလားလက်မွေးမိမလားကြီးပြင်းလာရတဲ့တထဲသမီးကလေးသာလို့ထင်ပါပဲကျေယုတ်ကမိမဆန်ဆန်တတရရလှလှပပအဝစားမျိုးကိုမကြိုက်တံပိုးကြီးပဲမလဲကပုတ်ကယိုဆန်တဲ့ခမမိုက်အဝစားမျိုးကိုကြိုက်တယ်မကြိုက်လို့လည်းမဖြစ်ကျေယုတ်ကအမြဲတမ်းရောမေနောက်မှာမိမကိုရံတော်ပါမှာကြကြရရနေခဲ့ရသူမို့ပဲလူကိုလှဖို့ထက်တတောင်တတာပိုဖြစ်စေတဲ့ဂျိုးတိုင်းဖက်နဲ့အပါဂျင်းမောင်းပြီးအချက်တီရှပ်နဲ့နဲ့ကုတ်အင်ကြီးပပရှေရှေလေးထပ်ဝတ်ထားတဲ့ကြွေရုပ်ပုံစံကလှပေမဲ့လည်းမခမ်းနာရှေ့စပင်ကိုနဖူးပေါ်စင်းစင်းချထားကဘေးနှစ်ဖက်ကစပင်တွေကိုစတက်ထက်ထက်ခုတ်ပြီးပခုံးပေါ်ဝဲပြန်ကျနေတဲ့ပုံစံနဲ့ကြွေရုပ်ပုံစံလေးကအမြဲတွက်လက်ဖြက်လက်စွာပြုံးလိုက်တိုင်းမချိုင်ရှေလေးပေါ်လာတတ်တဲ့မျက်နာလေးကအလွန်ကြည့်ကောင်းမှန်ကိုယ့်ကိုသိပါမယ်လေရောမင်းကိုစိတ်တို့နေရတာနဲ့ပဲပြုံးဖို့တောင်မှတတိမရနိုင်အောင်ရောမင်းရဲ့အမှုပေါင်း16,000ကိုမနာတန်းထမ်းရွက်နေခဲ့ရတယ်ဟဲ့ကျွေးရုပ်ကြည်စံမောင်းပြီးမိုက်လာဂျင်းတွေတီးတန့်ရောင်းတဲ့ဆိုင်ရှိကိုရောက်တော့ရောမင်းကမောင်းပြီးတည်းဆွဲယူကသူ့ကိုယ်နဲ့ကက်ကြည့်၍လှမ်းပေးလိုက်တယ်ကျွေးရုပ်ကလှတဲ့ကောင်းတဲ့ပြောလဲသူယူခြင်းမှယူတာကိုကျေယုတ်ကနှောကျင်နေပြီကျေယုတ်ကမလှဘူးပြောလဲသူကြိုက်ရင်ဝင်လိုက်တာပဲဒါနဲ့များတော့ဒေကုံခံအချင်းကုံအလုံးရှုပ်ခံပြီးတော့မေးနေသေးတယ်အဲ့ဒါတွေမုံမို့ကောင်းတာပဲဘယ်လိုလဲကျေယုတ်ကြည်ပေးစမ်းပါမဆိုးပါဘူးကျေယုတ်ကတာဝန်ကျင်လေးပြန်ပြောလိုက်တော့ရောမင်းကဟုံးခနဲ့တစ်ချက်ကြီးကမဆိုးပါဘူးဆိုတာကောင်းတယ်လို့ပြောတာလားဆိုပါတော့လာမင်းဒီနာခဏလာဘာလို့မလို့လဲဒီဘောင်းမီကိုနင်းခဏကင်တာပြီးရင်ဘောင်းမီကိုဖြန့်ကင်ထားရင်းနဲ့ကိုရှင်းမှာနှာခေါက်လျှောက်ပြအဓိပ္ပာယ်မရှိတာဝတ်မာကကျွေးုံမှမဟုတ်တာအယောင်ကြည့်မလို့ကွာအယောင်လှမလားကိုဝေးဝေးကရောနီးနီးကရောအလင်းထဲမှာရောအမှောင်ထဲမှာပါကြည့်ကြည့်ရတယ်အဲ့ဒါဆိုလဲဆိုင်ရဝန်ထမ်းတွေကိုခိုင်းပေါ့သူတို့ခိုင်းရင်ကိုစိတ်တိုင်းကြဖြစ်မှာမဟုတ်ဘူးလေမင်းအားကိုကိစ္စတွေကိုအမြဲလုပ်ပေးနေကြဆိုတော့မင်းကိုပဲစိတ်တိုင်းကြတယ်။ရောမင်းကကျေယုတ်ကိုစိတ်ကတိကောက်ဖြစ်အောင်ခိုင်းစေတဲ့နေရာမှာတော့ပထမတန်းတည်းကပင်ဖြစ်တယ်။ကျေယုတ်မှသူခိုင်းတဲ့အတိုင်းဘောင်းမီကိုကျေယုတ်ကိုမှကက်လျက်သူ့ရှင်နာနီနီမှတစ်ခါခပ်ဝဝေးမှတစ်ခါရက်ပြတယ်။ဆိုင်တဲ့ကဝီလင်းလင်းအောက်မှတစ်ခါဆိုင်ပြင်ဘက်ကြကြခက်မမောင်နေရာလေးမှတစ်ခါသွားရက်ပြလိုက်တော့မှကျင်းတော်မူလေတယ်ငကတိုင်ဝဲတဲ့နေရာကိုရောက်တဲ့အခါမှာသူကငကတိုင်တစ်ခုရွေးပြီးတော့ကျွေယုတ်ကိုလက်ဖြောက်တစ်ချက်တီးပြီးတော့အချက်ပြလိုက်တယ်ကျွေယုတ်ကလည်းသူ့နားကိုပြာခနဲ့ထားသွားကငကတိုင်ကိုစီးပေးရတယ်တစ်ခုပြီးတစ်ခုဖြုတ်လိုက်စီးလိုက်မပြီးနိုင်မစီးနိုင်တော့ချေသူဖနဲ့ဝယ်ရင်လဲဖနဲ့ကိုကြိုးချီပေးရသူကကျွေယုတ်ဖြစ်တယ်တရံဝတ်လိုက်ပြန်ချလိုက်နောက်တရံရွေးလိုက်နဲ့မပြီးနိုင်တဲ့အခါမှာကျေယုတ်ဟာသူ့ကိုဆောင်ရင်းငိုင်းမိလို့ပင်လာလိမ့်တယ်။ကျေယုတ်ကိုဆိုတနည်းမဟုတ်တနည်းညေရအနံ့ယူရအဆက်ခွဲရမှကျင်းတတ်တဲ့ရောမင်းကဆိုင်တောင်ထိုင်ကုန်လေးမှာသူ့ကိုဆောင်ရင်းအိပ်ပျော်နေတဲ့ကျေယုတ်ကိုမနိုးပဲတယောက်တည်းထားခဲ့ကဆိုင်ထဲကနေတိတ်တိတ်လေးထွက်သွားလိမ့်တယ်။ကျေယုတ်နိုးလာတဲ့ခါမှာကျေယုတ်ကိုကြုံစည်စည်ကြည့်နေတဲ့ဆိုင်ဝန်ထမ်းများကိုသာတွေ့ရတယ်။ကျေယုတ်ဟာရှက်ရှက်နဲ့ကမန်ကရန်ထားရလိုက်မိရင်အိမ်မုံစုံမွားနဲ့ဟို
ဟိုတယောက်ဘယ်ရောက်သွားပြီလဲဟင်အဝလဲခန်းထဲမှာအင်ဂျင်ဝစ်ကြည့်နေရလားဟိုကွာသွားနေပြီအမဟင်ကျေးဝါသူပူရှက်ရုံလျက်ဆိုင်ထဲကနေခက်သွတ်သွတ်လှမ်းထွက်အမအမဟင်ဘာလဲဆိုင်ဝန်ထမ်းကောင်းလေးကစကူလက်ဆွဲအိတ်တတိကြီးကိုလှမ်းပေးရင်းနဲ့ဒီမှာအမအိတ်တွေပြန်ခဲ့လို့ဩကျေးဇူးကျေးဝါစကူအိတ်တွေကိုကမန်းကနေလှမ်းဆွဲယူပြီးတော့ကတိုင်းဂရိုက်လှမ်းထွက်လာခဲ့ရပါတယ်ပြီးတော့ shopping center တစ်ခုလုံးပတ်လျက်သူ့ကိုရှာရတယ်နှစ်ပတ်သုံးပတ်ပတ်ရှာပြီးတော့မှ pizza ဆိုင်ထဲမှာအေးစစ်စစ်ထိုင်ပြီးတော့ pizza စားနေတဲ့သူ့ကိုတွေ့ရလေတယ်ကျေးဝါဆိုင်ထဲကိုဒေါသတကြီးဝင်သွားမိကဒီမှာနေကရှာနေရနေမမြင်ဘူးလားငါဒီရှေ့ကဖျက်လျှောက်နေရသုံးကောက်ရှိနေပြီလေးကောက်ပါဘာကိုတေချာကြီးထားတာမင်းဒီဆိုင်ရှေ့ကဖျက်လျှောက်နေရဒါနဲ့ပါဆိုရင်လေးကောက်ရှိနေပြီကိုပီဇာစမာတော့တစ်ခေါက်ပီဇာလာချပေးတော့တစ်ခေါက်ပီဇာနှစိမ့်မြောက်ဓာတ်နဲ့စလီတော့တစ်ခေါက်အခုတစ်ခေါက်စုစုပေါင်း၄ခေါက်တိတိသူကလလေချောင်းထောင်းပြီးတော့ခက်အေးပြောလိုက်ရကျေယုံမသူ့ကိုဆွဲဆောင်ကိုင်းလုံးပြစ်ချင်တဲ့စိတ်တွေအသေးရွေးသွားလေတယ်။နေငါ့ကိုနှိမ့်ဆက်နေတာပေါ့လေ။နှိမ့်ဆက်တာမဟုတ်ပါဘူး။မင်းကိုပြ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 လိုက်ရှာနေတဲ့ပုံကကြီးစားကောင်းလို့ထိုင်ကြည့်နေရ။ဘာ?ဒါပါနဲ့ဆိုနှစ်ပါရှိပြီ။ဘာ?သုံးပါ။သူကကျေယုတ်ကိုမောမကြည့်ပဲလက်သုံးချောင်းထောင်းပြလိုက်ပြန်တယ်။ကျေယုတ်ဟာသူ့ရဲ့မထီမဲ့မြေပုံကိုဒေါသထွက်လုံလို့ဘာဆက်လို့ရမှန်းမယ်မသိတော့ချင်းရောမင်းကတော့ပီဇာတစ်စိတ်ကိုခရင်နဲ့ထိုးစားရင်နောက်တခါထက်អော်ရင်ငါလည်းញည်နေမှာမဟုတ်တော့ဘူးနော်ចောင်းឈីយုံလို့ငါထက်អော်ရင်ငါ့ကိုសູ້မសູ້ねအဲ့လိုခက်အေးပြောနေတယ်ជិយုံဟာဘာမှထမပြောနိုင်တော့ပဲလက်ទីနှစ်ဖက်ကိုចិច្ចេបောင်းសុកកាទូရှင်မှာយ៉ិលយ៉ិកដោតាសេងနဲ့ភូလိုက်လာပါတယ်ពីណាသူရှင်မှာဝင်ထိုင်ချလိုက်ပြီးသူရှင်ကဗီဇာပကံကိုလှမ်းဆွဲယူကဗီဇာစိတ်တွေကိုလက်နဲ့တစ်ခုပြီးတစ်ခုယူကမလုတ်ပလောင်းပင်စားပြစ်လိုက်မိတော့တယ်ရောမင်းကကျေယုတ်ရဲ့အပြုတ်မှုကိုအန်အော်တကြီးစိုက်ကြည့်နေပြီးမှတဟားယူလိုက်နေတယ်ကျေယုတ်ရဲ့ပြုတ်မှုသမျှဟာသူ့အတွက်အမြဲဟာသဖြစ်လို့နေတယ်ရောမင်းဟာကျေယုတ်ကိုဟာသလုပ်ရင်လုပ်မလုပ်ရင်တစ်မျိုးမဟုတ်တစ်မျိုးပညာပြဖို့ကြံစည်နေတတ်တယ်တနေ့တော့ဈေးဝယ်ထွက်ရင်ယောက်ျားဖို့အတွင်းကဘောင်းပြီးရောင်းတဲ့ကောင်တာရှိမှသူကဗျုံခနဲ့ရက်ပြစ်လိုက်ပြီးရောင်းစုံအတွင်းကဘောင်းပြီးအလိတ်လေးတွေထက်ထားတဲ့ဘူးရွှေစီကိုလက်ညှိုးထိုးပြကဘာရောက်လှလဲဘဲသိမလဲဟဲ့ကျေယုတ်ကရှက်ရှက်နဲ့ခက်ဆက်ဆက်អော်လိုက်တော့သူကပြုံးစစ်စစ်ယုံနဲ့ရွေးပြီးပေါ့နင့်ဘာသာရွေးပေါ့အရောင်လေးလှမ်းကြည့်ပေးုံလေးနဲ့ဘာဖြစ်မှမဟုတ်လို့လေရွေးပေးစမ်းပါကျေယုတ်ဟာအန်တချက်ကြိတ်လိုက်ပြီးဘောင်းမီဘူးတွေကိုမကြည့်ပဲမျက်နှာလွှဲထားလျက်ကပဲဘူးလေးဘူးလှမ်းယူကဆွဲခြင်းတဲ့ကိုပြစ်ထက်လိုက်တယ်သူ့ကိုအတိုက်ခံဆက်လုံနေရင်ကျေယုတ်ရှက်ရမှာမို့ပဲသူကတော့ကျေယုတ်ရဲ့အခက်တွေ့အရှက်ရနေပုံကိုသဘောကျဥမျိုးလေးရဲ့ကြိတ်ကြည့်နေတယ်အငဲလိုမုံကုတ်နေတတ်တဲ့သူ့မျက်နှာဟာကျေယုတ်ကိုကြောက်တွန်းရပညာပြရတဲ့အခါများမှာမြုပ်ရွှင်နေတတ်တယ်။ကျေယုတ်ကဒုက္ခမပေးရရင်သူ့ဘဝမှာပျော်ရွှင်မှုဆိုတာမရှိတော့တဲ့အတိုင်းပဲ။သူ့ပုံစံဟာပင်ပင်ပါပါအသားဖြစ်ဖြစ်စပင်ပျော့ပျော့စင်းစင်းကိုဘေးခွဲခွဲကအဲ့ဒီဘေးခွဲစပင်ခက်ရှိရှိအစားကညနာပေါ်ခက်ဆူဆူအုပ်ချနေတယ်။အဲ့ဒီစပင်စားကြားကမျက်လုံးကိုပင့်ကခက်ဆူဆူခမမိုက်ကြီးတတ်တဲ့ကျစ်တတဲ့သူ့ပုံစံကိုကောင်မလေးတွေကကြွေကြတာတော့အမှန်ပဲကြွေရုပ်ထမ်းရရသမျှသူကိစ္စအပေါင်းပါဤစားတန်တန်ကိစ္စကအဆိုးဆုံးပဲဖြစ်နေတယ်သူကောင်မလေးတယောက်ကိုအသေးအံကြွေပြီဆိုလို့ရှိရင်အဲ့ဒီကိစ္စကကြွေရုပ်ရဲ့ခေါင်းပေါ်ကိုကြားရောက်လာလေတော့တယ်ကြွေရုပ်ထားစမ်းပါအရေးကြီးလို့တကားပွင့်စမ်းပါတမနဲ့မှာမနဲ့စောစောစီစီရောမင်းကကြွေရုပ်ရဲ့အခန်းတကားကိုတုံးလုံးလာထုတ်လေကျေယုတ်ဟာစုညာအတံပလန်တွေကြောင့်လန်တိုးလာပြီးတော့အခန်းတကားကိုပြေးဖွင့်လိုက်တာနဲ့သူကကျေယုတ်လက်ကိုစောင့်ဆွဲခေါ်လိုက်တာမို့ကျေယုတ်မှာငိုက်ခနဲ့ပါသွားပါတယ်
这又你有哪别家去了哪能看到那个家吗我们家哪没得呀的不会没得呀的来把别来你们表演不得嘛没得小妹啊这又个前年啊是被那个就随口多了别多么了嘞是干嘛行的来嘛哪来给是被那多嘛了诶我把两台拿来的是被那的自己了好的就你呢你啊哟俺那个才来嘛不爸啊哪有来的你啊要家比比俺你那有谈心没好了好的嘞你没事不不没事吧我得打一笔呗小妹啊这有个白龙阿妈没爱家不去你那让我们对呀对的这有嘛哎你也我杀我的丢了旁边爸爸呢这些爸爸啊这种个我里边是被我中用年出来呀嘛对啊喽闹成功嘛啊没那谈来了的嘛这个里让我们求路呼呼的 stop 这么也都我的家人嘛这有个是被我跟你生来吧啦我在那个两季也没了对啊曼瑞高原他的咖啡在那个屋上温暖的比如两百个两面来的谈功嘛你要有来吧这有嘞我们的爸们的都拿过问他来呀嘞对啊两百个两季你要干的来找的吃地来耶 OK 拉比这有我们进来噻刚毛利的要少了你啊对了就是是哎呀我要你呢这有个小妹娘家的把自己两季来耶这边高个人利润的掉了好的哎呀爸爸嘞别的嘞爸爸别的呀嘛嘞哎刚毛利我来没有你有家没有考了啦你们自己的不都不要嘞 OK 呀啦说吧你呀嘞金毛米外头啊，六片牛片片米。你呀嘞，金毛米外头啊，没得了牛啊，没啥木啦。我不六片片，恁都往那那边送些嘛嘛好啦。打罗打不，大妹，恁前面这把罗，这哥哥毛一片，恁不别甭插路下了不？对哇，看到大嘞表来表妹，就要马罗，没看见没看到，谁追？这来来，他来呀吧。不要都给你们铺他不留下的了你们都给来呀嘛说不留哪个是你都给来别呀没修你来要没没修不哪表没得查哪张都那没啊可得的没那大地多钱所以第三世个这边得那这不多了都啊 ACC 也得那这个真的不要这查得那里来真的呀说没那地多钱来一样出的都对劲耶没那呆哎呀说说他妈呀没。那你来说说么他呢哎哟你没说说他比都过第三年上比这不能我压的。这不是压比压呢然后这年没那说说都应该没出去都抢那个娃娃都这不能不能呢你自己不能不能多查他。这不能嘛过年那个不能一千多路西比哟奥那嘛小妹路线比来加了对吧一家他来了阿爸扩建都撇的这一个看一下怪下坠来都撇的哎你呀你上啊这一个门的单说说他里都看你的单留不一样的对吧咯我个追老比天嘛流浪出家比阿大哥里高追多用没都得大就的一家他里撇的阿都有位刚里抓里一家学家比那马嘞那么露的都干嘛嘞呢碰表不什么把的卡请他比嘛多不变的卡嘛这有个碰我都过啥改变了都对你们刚路哎你把的谁都一直给啥呢别吵多了碰没讲给把的谁都一出给我你把的谁都没你们刚路上边你还把的谁啥的片啥的片啊张表家对上边的人嘛都干了哎呀趁嘛啊大哥你那留你的奶奶家来了都干嘛了最后四个呗碰着几几十个都念对见着表你的人物最后个谁受了个都四个多表演吧的你干嘛了呀今天你奶奶对见了的那可以多少的表来哪个家多少了
နင်းနဲ့ချီကြမှာလို့နင်းဘာသာပြောပါလားငါတော့စက်မလင်းခြင်းတော့ဘူးမျက်နှာပူတယ်ငါတော့မှမပူတာနေရမစီမစားရင်ဘာဝင်ပူနေရလဲနင်း तू နဲ့မတွဲခြင်းတော့လားရောမေဟုတ်တယ်ဘာဖြစ်လို့လဲငါပြင်းသွားလို့ပြဿနာပဲအေးပြဿနာဖြစ်ရင်တော့နင်းဝင်ရှင်းပင်းကျွေးဟာတကယ်ပဲသူ့ပြဿနာကိုကောင်းခံရှင်းပေးရလိမ့်မယ်ကောင်းမလေးချိန်တဲ့နေရာကိုကျေရုပ်ပဲသွားသူ့ကိုအပြစ်မပုံအောင်ဇလန်းတွေဆင်ပြီးပြောသူ့မိမနှလုံးရောကရှိလို့အဖေကနိုင်ငံခြားခေါ်သွားလို့ဆိုတာမျိုးတွေကိုဂျွန်လာအောင်ဖီကျွေးရုပ်ကဂျားတွေကမူတာဝါရတွေကျွလုံနေချိန်မှာသူကတော့ကြေတနာရှုပ်ခဲ့တာသူမဟုတ်တယ်လို့အင်းကတီဗီမှာဘောလုံးပွဲကိုအသေးအတန်ကြည့်ကြံခဲ့တယ်သူကောင်းတဲ့မှာဒေးဗစ်ဘက်ခမ်းတို့ဝင်းနူနီတို့ပဲအပြစ်နေရာယူကြီးစိုးနေတယ်ဒီလိုနဲ့နောက်တစ်ယောက်နောက်တစ်ယောက်တယောက်ပြီးတယောက်တပြက်တနာပြီးတပြက်တနာသူပြက်တနာတွေကရှင်းလို့ကိုမကုံနိုင်ချင်ဒီစားတွေညားညားလာတဲ့အမြသူ့ပုံစံကလည်းပဲပူများလာခဲ့တယ်ကောင်းမလေးတွေအထားကိုပုံညက်လာခဲ့တယ်ပို့ပြီးတော့စတိုင်ကျလာတယ်ကျေယုံနဲ့စကားပြောရင်တော့အရင်လိုနေတွေငါးတွေမပြောဘဲမင်းတွေကိုယ်တွေတုံးကပြောတတ်လာတယ်သူမိန်းလေးတယောက်ကိုညှိပြီးဆိုသူ့မှာဘာမှဝန်မလေးပါသူကောင်မလေးကိုပေးဖို့ဝင်းနေလက်ဆောင်ဝယ်ပေးရတာလဲကျွေရုပ်ရိုမန်တစ်ဆက်ဆံပစ္စည်းလေးတွေအမှတ်တရကတ်လေးတွေပန်းစည်းတွေမွေးပွားရုပ်တွေဝယ်ရတာလဲကျွေရုပ်ကောင်မလေးနဲ့လိုက်ဖက်မဲ့ရေမွေးနှက်ခန်းနေအဲ့စသည်တို့ကိုရွေးချယ်ဝယ်သူအုံစားရတာကလည်းကျွန်တော်မျိုးမှကျွေရုပ်သားပဲသူကတော့ကျွေရုပ်ဝယ်ယူထုတ်ပိုးပေးထားတာကိုအစင်းသင့်ကလေးယူသွားပြီးတော့ပေးလိုက်ရုံပဲအုံနောက်အချောက်ခံရဆုံးကတော့သူအဲ့ဒီကောင်မလေးကိုဖြတ်ချင်တဲ့အခါမှာပဲကြေတနာတွေအကျဲအကျဲဖြစ်မလာအောင်ကျွေရုပ်ကပဲဒီအမျိုးမျိုးနဲ့ကြားဝင်ကောင်းခံနေခဲ့ရတာအချိန်ပေါင်းမနေတော့စိတ်မောရလုံးလို့ဒီဝကျွေးကချွတ်ချင်ပြီတနေ့တော့သူကည10နာရီလောက်ကြီးကျွေရုပ်တီဝီကြည့်နေတော့မှသူခန်းရှိရအပေါ်တက်ကတဒုံဒုံနဲ့ပြေးဆင်းလာကကျွေရုပ်ကိုပြောမမိနေလို့မနေ့ပြန်ကိုကောင်မလေးကိုဝင်းနေလက်ဆောင်ပေးဖို့ရှိတယ်ကိုမနေ့စောစောထသွားရမှာမို့လို့ဒီညသွားဝယ်ပြီးတော့ပါကင်လက်လာလေးထုတ်ထားလိုက်ဒီချိန်ဘယ်မှာသွားဝယ်ရမလဲဒန်နီစတိုးဆိုင်ကိုသွားနှုတ်ပြီးတော့ဝယ်ပေါ့ဒီအနီးနားကဆိုင်တွေကအိမ်နဲ့တွဲရပဲမဟုတ်လားငါတယောက်တည်းသွားရမှာလားသွားပေါ့ကိုတော့မလိုက်နိုင်ဘူးအိတ်ချင်ပြီမနေ့စောစောထရအောင်ပါစောစောအိမ်မှာသူကပြောချင်တာပြောပြီးတာနဲ့အပေါ်တက်ကိုပြန်ပြစ်တက်သွားတယ်လူပါဝရဲဆိုတဲ့စကလုံးဟာသူ့နဲ့အတန်ဆုံးလို့သာဆိုလိုက်ချင်ပါတယ်အဲ့ဒီညကကျွေးရုပ်တယောက်တည်းစပင်းတစည်းနဲ့အနီးနားတဝိုက်ကစရိုးဆိုင်တွေကိုသွားပြီးတော့ဆိုင်ဖွင့်ပေးလို့ပင်းကြားဟောခေါ်နိုးပေမဲ့လည်းမအောင်မြင်ဘာပစ္စည်းမှဝယ်မရပဲအမောင်ထဲမှာစပင်းနှင်းပြန်လာတဲ့ကျွေးရုပ်ရဲ့မျက်လုံးတွေဟာနာကျင်ဆွဆွလာပါတယ်အင်ရောက်တော့ဒေါသဖြစ်ဖြစ်နဲ့ဒီဘောကန်တဲ့ကဝင်သွားကကျက်တော်နေကျက်တော်ဖြူအလူကလဘဲထုံနေကြောင်မှုနှစ်ဖူးကိုဆွဲယူလာကဘူးတဘူးလေးကိုထက်ပြီးစက်ကူလာလာပတ်ကပါကင်ထုတ်လိုက်ပါတယ်မနေ့ရောက်တော့လှပါတဲ့ဖဲပြာကြိုးလေးနဲ့ဝှက်ချီထားတဲ့ပါကင်ဘူးကြီးကိုတယူတရားကိုင်းပြီးတော့ရောမင်းနဲ့ထက်ကိုထည့်ပြလိုက်တယ်ရောမင်းကအဲ့ဒီဘူးကြီးကိုပိုက်ပြီးထွက်သွားတော့ကျေယုတ်ကညစ်ကြကြပြုံးပြီးတော့ကြံခဲ့ပါတယ်နောက်တစ်နာရီလောက်ကြာတော့ရောမင်းကဘုံနိုင်ချက်ရောက်ချလာကဒေါသတကြီးအော်လိုက်တယ်ကျွေးရုပ်မင်းကိုအဆက်ခွဲတယ်ပေါ့လေပြင်ညာပြတယ်ပေါ့လေဟုတ်လားကျွေးရုပ်ကတော့လေတန်အေးအေးနဲ့ငါအဓိပ္ပာယ်ရှိတဲ့လက်ဆောင်ပေးလိုက်ပြင်မယ်နေရမအဓိပ္ပာယ်ကိုပြောမပြနိုင်ပဲဘာအဓိပ္ပာယ်လဲဘာအဓိပ္ပာယ်မှမရှိဘူးချက်ချွေးမနေနဲ့လက်ဆောင်ကအဓိပ္ပာယ်ရှိတယ်မိဖို့ကြောင့်တော့စက်တော်တို့အာလူတို့ကမင်းကိုအတွက်ဟင်းတစ်ခွက်ချက်ပေးပါမင်းကိုကိုအရှင်မဖြစ်အနှင်းပါလေဆိုတဲ့အဓိပ္ပာယ်ကြောင်းဘူးကတမျက်နာကနေတမျက်နာမပြောင်းဘူးဆိုတဲ့အဓိပ္ပာယ်အပူရီလျှောက်ပြောမနေနဲ့မင်းပညာပြတာအတိတ်သားကြီးပညာပြမခံခြင်းကိုပေးမဲ့ပစ္စည်းကိုဘာသာဝယ်ပေါ့ညအချိန်မတော်ကြီးငါတယောက်တည်းကိုလိုက်ရှာဝယ်ခိုင်းစီရလားကိုကြီးစားဖို့ပစ္စည်းတော်မဝယ်တတ်ဘူးလားငါအမြဲတမ်းလိုက်လုပ်ပေးနေရမှာလားငါအကူညီမပါပဲနေကြီးစားမထားတတ်ဘူးလားအစွမ်းစားမရှိဘူးလားရောမင်းကစက္ကနဖြစ်သွားကအေး
နေမပါလဲဖြစ်တယ်ငါမှစွမ်းစားရှိတယ်ဒီလိုကိစ္စမှာငါစကြွန်းကြီးပဲဆိုတာမှတ်ထားလိုက်အေးနေအမြဲတမ်းစကြွန်းကြီးဖြစ်နေနိုင်ပါစေလို့ငါဆုတောင်းပေးလိုက်မယ်အေးနေမစားကရောမင်းကကျွေးရုပ်စီကတမီးစားကိစ္စအကူကြီးမတောင်းတော့ပဲသူဤစားပေါင်း16,000နဲ့သူ့ဘာသာသူဆက်လက်ချီတက်နေလေတယ်အဲ့လိုအမြဲတမ်းချစ်လက်စားမကုန်ဖြစ်နေတတ်တဲ့ကျွေးရုပ်ပေါ်ငယ်စဉ်တောင်ကျေးခလေးဘွားမသည်ယခုရွယ်တိုင်းသူကစားစရာလေးလိုအပိုင်သိန်းကအမြဲတမ်းအနိုင်ယူဖို့ကြနေတတ်တဲ့သူ့လိုလူတစ်ယောက်ကကျွေးရုပ်ကိုလက်ထက်ချင်းနဲ့အပိုင်သိန်းဖို့ကြံရွယ်လာတဲ့အခါမှာကျေယုတ်ရဲ့အမုန်းကပို၍သာကြီးထွားလာရတော့တယ်။ရှင့်ကိုမုန်းလိုက်တာရောမင်းရဲ့ရှင့်ကရက်ဆက်တာပဲရောမင်းရဲ့ရောမင်းဟာကားမောင်းနေင်းကနေအနာကအီစီအီစီအတန်းကြောင်အာယုံနောက်လာရပါတယ်။တိတ်တော့ဆန်နေမင်းကိုယ်ကရည်စရာမကောင်းကိုကရည်စရာကောင်းအောင်ငုံမသဘောကျတယ်။တိုးတိုးလေးရှိုက်ကလာမပြတ်အောင်ငိုပြနေတဲ့ဆန်ဒီကရောမင်းကိုစက္ကနဲ့လှဲကြည့်ကငိုတာတော့ရှင်သဘောကြောင့်ငိုရမှာလားရောမင်းရဲ့ဟုတ်တယ်သူကအေးဆက်ဆက်ဖြေတော့ဆန်ဒီကသူ့ကိုစိတ်နာသလိုကဆူဆူစိုက်ကြည့်နေတယ်သူဘလို့မှမခံစားရပါလက်ရှိကြီးစားတွေတဲကတယောက်ကိုလက်မလွတ်ချင်သေးလို့သာချောမော့ပြီးအိမ်ပြန်ပို့ပေးမိပါမယ်ကြကြကြလောက်လာရင်တော့တတပြားဖို့ဝန်မလေးပါကိုစိတ်ချမ်းသာအောင်ထားမှသူ့ကိုလေကိုကစေနာပြန်ထားနိုင်မှာပေါ့ရှင်ဟာဆန်ဒီကိုဘလို့ငိုစေချင်တာလဲဂျောမင်းကတစ်ချက်ရည်တယ်ပြီးတော့မချိုမချင်ပြုံးကမျက်နှာတစ်ခုလုံးရှုံ့တော့ပြီးပါဇက်ကြီးကိုဟဖြဲပြီးတော့ဟိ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 နဲ့အောင်ငုံလိုက်ပေါ့ဆန်ဒီကအယူမလို့အဲ့လိုငိုရမှာလားမယူတဲ့သူတွေလည်းအဲ့လိုငိုကြတာပါရှင်တော်တော်ကမဆန္ဒတတ်တဲ့သူတကယ်ဆိုရင်ရှင်စံဒီကိုသာချစ်ဒီစစ်စပ်ဘွဲကိုဖျက်ရမှာသိလားဒါတော့မဖြစ်ဘူး तू ကကိုပိုင်ဆိုင်တဲ့ပစ္စည်းလေရှင်ဘလို့လူလဲရောမင်းအခုတင်မသိသေးဘူးလားကိုကလူတွေပေါ်ရင်ကြောတင်စီဘိုကြအနိုင်ယူခြင်းတဲ့လူလေရှင်ကမဟုတ်နဲ့သိလားအရမ်းမဟုတ်နဲ့အမေဂျောမင်းကရုတ်တရက်ကားကိုလမ်းမေးကိုကွေ့ချကဘရိတ်အုပ်ဆောင်းရက်ပြစ်လိုက်ပါတယ်။ဆန်ဒီကလမ်းဖြတ်ပြူပြသွားကဘာဖြစ်တာလဲဘာလုပ်တာလဲသွားတော့ဟင်သွားတော့လေရှင်ဘာပြောတာလဲသွားတော့လို့ပြောနေရလေမင်းပဲခုနပြောတာလေကို့မုန်းတယ်ဆိုသွားတော့ပေါ့မင်းကကို့ချစ်တယ်ဆိုလို့သာကိုကဆက်တွဲနေတာမုန်းတယ်ဆိုမှတော့မလို့တော့ဘူးတက်တာပေါ့အဲ့ဒါကဲသွားပါတော့အမရေရောမင်းကမင်းတစ်ချက်ဆက်ပြလိုက်တာမို့သူကကားတကားကိုတွန်းဖွင့်ဆင်းသွားတယ်ရောမင်းရှေ့ဟာလေဆန်ဒီကကားနားမှာရက်ကစကားဆယုံရှိသည်ရောမင်းကကားကိုဝေါ်ခနဲ့မောင်းထွက်သွားလေခြေဆောင်ဒေါ်ပွားကျန်းခဲ့တဲ့ဆန်ဒီကိုကားနောက်ခြေမှန်ကနေတစ်ဆင့်မြင်ရတော့သူခက်လလောင်ပြုံးပြီးတော့လေးလေးတစ်ချက်ခြုံလိုက်ပါလေသူ့ဘေးမှာဘယ်သူမှမရှိတော့မှသူ့စိတ်တွေပေါ်ပါလာတယ်ရောမင်းကအိမ်ကိုဥတီကပြန်မောင်းလာနေစေဖုံးမိတန်ကြားရတယ်သူကအီယာဖုန်ကိုကောက်တက်လိုက်ပြီးဖုန်းကိုဖွင့်လိုက်တယ်ဟယ်လိုကုကုလားအော်မီလီကုကုဘာမှလဲမီလီပြောစရာရှိလို့ကိုခုမအားဘူးကွာဘာလုပ်နေလို့လဲအိမ်သာတက်နေလို့အာကိုကိုညစ်ပတ်ကြီးအိမ်သားထွက်လာရင်ပြန်ဆက်လိုက်တော်တော်နဲ့ထွက်နိုင်မှာမဟုတ်ဘူးကိုဝမ်းသွားနေရဒါပဲနော်အမလီဘိုင်းနာလိုက်တာရောမင်းကပြောပြီးတာနဲ့ဖုန်းကိုပိတ်ချပစ်လိုက်တယ်သွားစမ်းပါကိုခုမင်းနဲ့ဖုန်းပြောဖို့စိတ်မပါသေးလို့အေးဆေးပဲနေစမ်းပြရစီရောမင်းဟာနာရီတစ်ချက်ကြည့်ပြီးကားကိုအချိန်မြင့်ကမောင်းနေစဲမှာကားရှိကိုခလေးတယောက်ဖြတ်ပြေးလာတာကိုလှမ်းမြင်လိုက်ရလိမ့်မယ်သူကားဘရိတ်ကိုဆောင်ရပြလိုက်ရတယ်ခလေးကလမ်းလယ်မှာရက်လျက်တီးအီးနဲ့အောင်ငိုလိုက်ရခလေးဖေဖြစ်ဟန်တူတူကပြေးပွေ့ချီပြီးတော့ချောမော့နန်းရှုံးလိုက်နေတယ်အေးဖေသားကြောက်တယ်သားကြောက်တယ်
မကြောက်ပါနဲ့တားရဲ့ဘာမှဖြစ်ဘူးနော်တားအဖေကြီးလက်မှာကားလဲမမို့ဆက်ထွက်သွားတာကိုတားဘောလုံးကောက်မလို့ဖေးကိုပြောလို့ရှိရင်ဖေးကောက်ပေးမှာပေါ့တားရဲ့တားကအဖေကိုအာကိုတကြီးနဲ့ဖက်တွေထားပြီးအဖေကတားကိုကျင်နာစွာချုံမော်နေတယ်ရောမေဟာကားစတီးယားရင်ကိုခတ်တင်းနဲ့ဆုတ်ထားရင်အဲ့ဒီမြင်ကွင်းကိုနေဆိုင်ကြည့်နေမိတယ်ဟေးရှေ့ကဘာလုပ်နေရလဲနောက်ကားစီကနေလန့်အော်တန်ကိုကြားတယ်မိထိုးနေတာကိုမြင်တယ်သူ့ကြောင့်ကားတွေပိတ်ဆို့နေအောင်တည်တယ်သူမဲသူကားမောင်းထွက်ဖို့ကိုမေးလျော့ကအဲ့ဒီမြင်ကွင်းကိုပဲစိုက်ကြည့်ညင်သက်နေမိတယ်ตาနဲ့အဖေဆိုတာဒီလိုမျိုးပဲလား तू မသိခဲ့ပါဒီလိုကျင်နာစွာကာကွယ်စောင့်ရှောက်မှုမျိုးကို तू မရခဲ့ဘူးလို့ပါဘာမစ်ကိန်းချန်နယ်ကနေပရိသတ်တွေအတွက်ဒီတစ်ခေါက်မှာတင်ဆက်ပေးခဲ့တာတော့စာရေးသူပုံညခင်ရဲ့အမုန်းဤဆွဲငင်အားဆိုတဲ့စိတ်ဝင်စားပွဲဝတ္ထုဇာလန်လေးရဲ့အပိုင်းနှစ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်နောက်တစ်ခေါက်မှာအပိုင်း၃ကိုဆက်လက်တင်ဆက်ပေးသွားမှာမို့အပိုင်း၃ကိုလည်းပရိသတ်ကြီးကဆက်လက်ဆောင်မြောအားပေးနာဆင်ကြပါအောင်ခင်ဗျာနားဆင်အားပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီကိုကျေးဇူးတူပဲတင်ပါတယ်ပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပြီးတော့စန္ဒာနဲ့ဘဝအထက်တူကြနိုင်ကြပါစေခင်ဗျာ